Never Grow Up အခန်း21 Hollywood မကြည်ပွဲ1992ခုနှစ်ဟောင်ကောင်ကရုံးမှရှိနေတော့ Sylvester Stallone ကသူ့ရဲ့အမေရိကမှာကျင်းပမဲ့ရုပ်ရှင်မိတ်ဆက်ပွဲကိုကျွန်တော်ကိုလာဖို့ဖိတ်တယ်လို့ကျွန်တော်လက်ထောက်ကလာပြောတယ်မင်းနောက်နေတာပါကွာလို့ကျွန်တော်ပြန်ပြောမိတယ်ဖြစ်မှာမဖြစ်နိုင်နဲ့ဟာဒီဖိတ်ခေါ်မှုကတကယ်ဟုတ်မဟုတ်အတည်ပြုဖို့ကျွန်တော်တို့ဖုန်းတွေဆက်ကြတယ်အတည်ဆိုရသေးကြသွားတယ်စတားလုံးဆိုတာကဘာကျော်ရုပ်ရှင်တရုပ်ဆောင်ကျွန်တော်ဆန်ထားရတဲ့ပုံကိုပါသူ့ရုပ်ရှင်မိတ်ဆက်ပွဲကိုကျွန်တော်ကိုတက်စီစင်တာတဲ့သူ့လက်ထောက်တယောက်ကိုဟောင်ကောင်ကိုလှုပ်ပြီးကျွန်တော်နဲ့အတူပြန်လာလို့ရအောင်လေရင်လက်မှတ်နှစ်ခုကြိုးစီစဉ်ထားသေးတယ်ကျွန်တော်သိစိတ်လှုပ်ရှားသွားတယ်နာရီ30လောက်ချားပြီးမှတခြားလေရင်နဲ့လိုက်လာရမယ်ကျွန်တော်လက်ထောက်ကိုလည်းအားနာမိပါတယ်လေရင်စီးရင်တဲ့သူဘာကြောင့်ကျွန်တော်ကိုဖိတ်တာလဲလို့တွေးနေမိတယ်ဒါပေမဲ့အဖြေမရဘူးပို့ကိုရောက်မှတခုခုမှားယွင်းနေရင်ဘယ်လိုလုပ်သင့်လဲဥပမာသူကကျွန်တော်ကိုမသိဘူးဆိုရင်ဘယ်လိုလုပ်မလဲဆိုတာတွေးနေမိတယ်ကျွန်တော်ကအင်္ဂလိပ်စကားပြောလဲညံ့တော့ကိုယ့်ဘာသာရှင်းပြတတ်မှာမဟုတ်ဘူးထွက်ပြေးလာဖို့ပဲရှိတယ်ဒီစိတ်မှာကားတစ်စီးကကြိုဆောင်နေပါတယ်။သူ့ရင်မောင်းကကျွန်တော်ကိုစတားလုံးရဲ့အင်စီတန်းပို့ပေးတယ်။သူ့စုဆောင်ထားတဲ့ပစ္စည်းတွေ၊ပကြီကားတွေ၊အားကစားကိရိယာတွေကိုကျွန်တော်ရှောက်ကြည့်လို့ရအောင်ပေါ့။သူ့အားကစားရုံထဲမှာကျွန်တော်လေးချင်ငန်းတချို့လှုပ်ရင်းစီဗက်စတာစတားလုံးရဲ့အားကစားကိရိယာတွေကိုသုံးနေရတယ်ဆိုတာကိုမယုံနိုင်ဖြစ်နေမိတယ်။ခဏလောက်ကြာတော့သူ့လက်ထောက်ကဝင်လာပြီးနာယီကိုတစ်ချက်ကြည့်ပြီးပြောတယ်။စတူဒီယိုကိုသွားရအောင်နဲ့ကျွန်တော်စိတ်ထဲနည်းနည်းစနှုတ်စနှောက်ဖြစ်နေစတားလုံးကလေးစိတ်မှလည်းမရှိဘူးသူ့အိမ်မှလည်းမရှိဘူးဘာတွေဖြစ်နေရလဲကျွန်တော်တို့စတူဒီယိုကိုရောက်တဲ့အခါသူကရုပ်ရှင်ရိုက်လက်စာမပြီးသေးဘူးသူကျွန်တော်ကိုမြင်တာနဲ့ကျွန်တော်ဘယ်သူလဲဆိုတာကိုသိပုံရပါတယ်ခဏလောက်ကြာတော့ရက်နေ့လယ်စာစားဖို့နားကြမယ်လို့သူကအော်ပြောလိုက်တယ်ပြီးရနဲ့ကျွန်တော်စီသူရှောက်လာပြီးအားရပါးရပွေဖက်တယ်သူရိုက်နေတဲ့ရုပ်ရှင်ကDemolition member အဲ့ဒီတုန်းကစတားလုံးကအာနုနဲ့အပြိုင်ရိုက်နေချိန်ပါအာနုကသိပ်ပံကားရိုက်ရင်သူကလည်းသိပ်ပံကားရိုက်ပြတယ်စတားလုံးကဓမြောင်ကြီးကြီးသုံးရင်အာနုကပူကြီးတဲ့ဓမြောင်သုံးပြတယ်တနက်ဗနလက်ကင်ပြလဲကအစာပြိုင်ခဲ့ကြတာ Demolition man ကရှားပါတဲ့ dystopia ရုပ်သိပ်ပံရုပ်ရှင်မျိုးဖြစ်ပြီး cult classic တစ်ခုဖြစ်ခဲ့တယ်သူနဲ့တွဲဖက်တရုတ်ဆောင်နဲ့ Wesley Snipes ကကျွန်တော်ကိုမြင်သွားလို့ကျွန်တော်စီလာပြီးပွေဖက်နှုတ်ဆက်ပါတယ် Stallone က Snipes ကိုတွန်းဖယ်ပြီးပြောတယ်ဂျာငါမိတ်ဆွေကငါပဲသူ့ကိုဖက်ခွင့်ရှိတယ်တဲ့ကြားရတာတိတ်ချိုမိန်တာပဲအဲဒီနောက်သူကကျွန်တော်ကိုဆွဲခေါ်သွားပြီးသူ့ရဲ့ရိုက်ကူးရေးအဖွဲတစ်ဖွဲလုံးရှေ့မှာအကျယ်ကြီးကျင်ညာတယ်အားလုံးကြည့်ကြစမ်းဟိဟာဒီမှာ Jackie Chanလက်ခုပ်တန်နေအကျယ်ကြီးဟိန်ထွက်လာတယ်။အမှန်တိုင်းပြောရရင်သူတို့ကျွန်တော်ကိုဘယ်လိုသိကြလဲကျွန်တော်မသိဘူး။အဲ့ဒီတုန်းကကျွန်တော်အမေရိကမှာမအောင်မြင်သေးဘူးလေ။စတားလုံးကတရုတ်ဆောင်တွေစတန်သမားတွေအပြည့်ရှိနေတဲ့တဲကြီးတစ်လုံးစီကျွန်တော်ကိုခေါ်သွားတယ်။အားလုံးကခုန်ထလာပြီးကျွန်တော်ကိုဥညွတ်နှုတ်ဆက်ကြတယ်။ကျွန်တော်အံ့ဩသွားတယ်။ကျွန်တော်စီလာပြီးလက်ဆွဲနှုတ်ဆက်ကြတဲ့စတန်သမားတွေအများကြီးပဲ။နောက်မသိရတာကစတားလုံးကကျွန်တော်ကိုရိုက်ကွင်းမှာခေါ်ပြီးပြချင်တယ်။အဲ့ဒါကြောင့်မနေ့ပိုင်းရိုက်ကွင်းကိုအချိန်ဆွဲထားပြီးသူတို့နောက်ဆုံးအခန်းကိုရိုက်နေချိန်မှာကျွန်တော်ကွက်တိရောက်လာအောင်စီစဉ်ထားတာ။သူမိတ်ကပ်ပြင်တဲ့နောက်တွေ့ခန်းစီကျွန်တော်ကိုခေါ်သွားပြီးဗီဒီယိုဖွင့်ပြတယ်။ကျွန်တော်ရုပ်ရှင်တွေကြည့်ပါတဲ့ဗီဒီယိုတစ်ခွေကအသင့်ရှိနေပြီသား။သူကဗီဒီယိုဖွင့်ပြတယ်ဗီဒီယိုထဲမှာကျွန်တော်ရုပ်ရှင်ဗီဒီယိုခွေတွေအပြည့်ပဲကျုပ်တို့မှာအကြံကုန်သွားပြီဆိုရင်ခမရဲ့ရုပ်ရှင်တကားကိုကြည့်လိုက်တယ်။ခမကကျုပ်တို့ကိုသင်ပေးခဲ့တာတွေအများကြီးပဲ။ကျုပ်တို့ခမကိုတကယ်လေးစားပါတယ်။အခုလိုလာပေးတာလည်းကျေးဇူးတင်ပါတယ်လို့စတားလုံးကပြောတယ်။ကျွန်တော်အင်္ဂလိပ်စကားကသိညံ့တဲ့အတွက်စကားပြန်ကားတစ်ဆင့်စကားပြောကြရတယ်။သိကျေးဇူးတင်ပါတယ်။ကျွန်တော်သိဝမ်းသာတယ်။ခမကကျွန်တော်စံပြပုဂ္ဂိုလ်ပါဆိုတာတော့ပဲကျွန်တော်ဘာသာပြောနိုင်တယ်။
အဲ့ဒီတော့မှအမေရိကန်စတန်အဖွဲ့တွေဟာကျွန်တော်ရုပ်ရှင်တွေကိုလမ်းညွှန်ဗီဒီယိုတွေလို့အသုံးပြုကြမှန်းကျွန်တော်သိလာတယ်။ကျွန်တော်ကိုကျွန်တော်သိကုံယူမိတယ်။နောက်နေ့မှာတော့ Sylvester Stallone ရဲ့ရုပ်ရှင်သစ်အကြိုပြသပွဲကိုကျွန်တော်တက်ခဲ့တယ်။အမေရိကမှာကျွန်တော်ပထမဆုံးကော့ဇော်နီပေါ်လျှောက်ဘူးရပါ။ကျွန်တော်ဘယ်သူမှမသိကြတဲ့အတွက်မျက်နှာရည်သမျှမျက်မျက်ပဲလျှောက်သွားတယ်။တခြားတယောက်ဆောင်နေတဲ့စကားပြောတာသူတို့တွေအင်တာဗျူးဖြစ်နေတော့သွားနှုတ်ဆက်တာမျိုးမလုပ်ခဲ့ပါဘူးပရိသတ်တွေအုံခဲပြီးကင်မရာမီးတွေတစ်ဖက်ဖက်လင်းနေတဲ့လှောက်ရှားတက်ကြွနေတဲ့ပတ်ဝန်းကျင်ကိုဖြတ်လာရင်ကျွန်တော်ကိုကျွန်တော်စိတ်ထဲမှာပြောမိနေတယ်ဒီနေ့မှာငါရုပ်ရှင်မိတ်ဆက်ပွဲရဲ့ကော်ဇော်နီလမ်းပေါ်ငါရှောက်နိုင်ရမယ်ဟောလီဝုဒ်ကျဲပွင့်များလမ်းမှာလည်းငါအတွက်ကျဲတပွင့်ရောက်အောင်ယူမယ်ကျွန်တော်ပြောခဲ့သလိုပဲအမေရိကန်ရုပ်ရှင်လောကကို1980ခုနှစ်ကာလတွေအတွင်းနှစ်ကြိမ်တိုင်တိုင်ကျွန်တော်ထိုးဖောက်ဝင်ရောက်ဖို့ကြိုးစားခဲ့ပြီးနှစ်ကြိမ်လုံးမအောင်မြင်ခဲ့ပါဘူးအဲ့ဒီချိန်မှာကျွန်တော်နဲ့မိတ်ဆွေစားဖြစ်ခဲ့ပြီးအခုဆိုရင်မိတ်ဆွေသက်တမ်း25နှစ်ရှိပြီဖြစ်တဲ့စတာလုံးကြောင့်နောက်တစ်ကြိမ်ကြိုးစားကြည့်ခြင်းစိတ်တွေကျွန်တော်နှိုးထလာပါတယ်1994ခုနှစ်မှာကျွန်တော်အသက်42နှစ်ရှိနေပြီအခုထပ်မကြိုးစားရင်အောင်မြင်ဖို့မလွယ်တော့ဘူးဆိုတာသဘောပေါက်သွားပါပြီ။ကဘာရုပ်ရှင်ဈေးကွက်ကိုထိုးပေါက်ဖို့ကျွန်တော်လုပ်ဖို့ကင်ဘက်တွေကကျွန်တော်ကိုအားပေးကြတယ်။ဒီလိုထိုးပေါက်နိုင်ဖို့အတွက်ဟောလီဝုဒ်ကိုသွားတာအမြန်ဆုံးနည်းလမ်းပါပဲ။ဒီဒီစိန်တော့ရိုင်းမဲရုပ်ရှင်ကိုကျွန်တော်ဘာသာရွေးတော့မှာပါ။သူများအတင်းရိုက်ခိုင်းတဲ့ရုပ်ရှင်မျိုးကိုမရိုက်တော့ဘူး။အမေရိကမှာပရိသတ်ကကျွန်တော်ကိုမသိသေးပေမဲ့ဟောလီဝုဒ်ရုပ်ရှင်လောကသားတွေကကျွန်တော်ကိုသိနေကြပြီဖြစ်လို့ကျွန်တော်ကိုသူတို့ရုပ်ရှင်တွေမှာတရုပ်ဆောင်ဖို့ဖိတ်ခေါ်ခဲ့ကြပါတယ်မိုက်ကယ်ဒါဂလတ်စ်က Black Rain ရုပ်ရှင်မှာကျွန်တော်ကိုဂျပန်လူသက်သမားအဖြစ်တရုပ်ဆောင်စေခြင်းနဲ့စတာလုံးကကျွန်တော်ကိုအဓိကဗီလိန်အဖြစ်ဆန်ဒရာဘူလော့နဲ့အပြိုင်တရုပ်ဆောင်စေခြင်းနဲ့သူနောက်ရိုက်မဲ့ရုပ်ရှင်မှာမူရခိုင်ခေါင်းဆောင်အဖြစ်တရုပ်ဆောင်စီခြင်းနဲ့ဒီကမ်းလှမ်းမှုတွေကိုကျွန်တော်ပယ်ချခဲ့ရပါတယ်ကျွန်တော်နဲ့မလိုက်ဖက်လို့ပါအဲ့ဒီရုပ်ရှင်တွေအစားကျွန်တော်ကိုယ်ပိုင်ဇက်လန်တစ်ခုဖြစ်တဲ့ Rumble in the Bronze ကို Edwarden ကစံညွှန်ရေးပေးခဲ့ပါတယ်ဟောင်ကောင်ကရဲတယောက်နယူးယောက်မြို့ကသူ့မိသားစုစီအလယ်လာရင်းနဲ့စတိုးဆိုင်ပိုင်ရှင်တယောက်ကိုကာကွယ်ဖို့အတွက် Cycle ဂိုင်းတစ်ခိုင်းနဲ့နေမြေလူပွဲဖြစ်ရတဲ့ဇက်လန်းမှာစတန်လီဒုန်းကိုဒါရိုက်တာဖြစ်တာဝန်ပေးခဲ့ပါတယ်။ဟောင်ကောင်ရုပ်ရှင်ထုတ်လုပ်ရေးကရိုက်တာဖြစ်ပေမဲ့အစကတည်းကနိုင်ငံတကာဈေးကွက်ကိုကျွန်တော်တို့အမြဲခြေတစ်ဖက်လှမ်းခဲ့ပြီးသားပါ။ဇက်လန်းရဲ့အဓိကအခန်းတွေကနယူးယောက်မှာဖြစ်ပြီးရိုက်တာကတော့ကနေဒါမှာရိုက်ခဲ့တာ။တရုတ်ဆောင်အများစုကလည်းအမေရိကန်တွေပါ။ဒါလတ်အများစုကလည်းအင်္ဂလိပ်စကားတွေပါပဲဒီရုပ်ရှင်ဟာကျွန်တော်တို့အတွက်အနောက်ပိုင်းရုပ်ရှင်ဈေးကွက်တကားကိုဖွင့်ပေးနိုင်မယ်လို့ရေမွန်ချောင်နဲ့လီယိုနက်ထိုကအကြီးအကျယ်မျှော်လင့်ခဲ့ပါတယ်အမေရိကန်မှာဖြန့်ချီရေးတာဝန်ယူထားတဲ့ New Line Cinema ကဒီရုပ်ရှင်ကိုအင်တိုက်အားတိုက်ကြော်ညာပေးခဲ့တယ်အမေရိကန်မီဒီယာတွေနဲ့ကျွန်တော်နောက်တစ်ချိန်ရင်ဆိုင်ရပါပြီဒီချိန်မှာတော့အရင်ကလိုမဟုတ်ပဲအရာရာပြောင်းလဲသွားပါပြီ။သတင်းထောက်တွေကကျွန်တော်ကိုနွေးနွေးထွေးထွေးကြိုဆိုကြတယ်။ကျွန်တော်ကိုမက်ဆင်မတ်မျက်နှာဖုံးတွေ talk show တွေမှာထည့်သွင်းကြတယ်။ရုပ်ရှင်အကျိုးပြသပွဲမှာတော့ကင်မရာမီးတွေတစ်ဖြက်ဖြက်လင်းနေပြီးကော်ဇော်နီပေါ်ကျွန်တော်ရှောက်လာတဲ့အခါပရိသတ်ကကျွန်တော်နာမည်ကိုအော်ခေါ်ကြပါတယ်။လွန်ခဲ့တဲ့၄နှစ်ကစတာလုံးရဲ့ရုပ်ရှင်အကျိုးပွဲမှာကျွန်တော်ဖြစ်ချင်ခဲ့တဲ့စန္ဒာဟာအခုတော့လက်တွေ့ဖြစ်လာခဲ့ပါပြီ။ခံစားချက်ကသိပ်ကောင်းတယ်။ဒီရုပ်ရှင်အောင်မြင်မယ်ဆိုတာကျွန်တော်သိနေတယ်။ Rumble in the Bronze ဟာအဖွဲ့ရက်သက်တစ်ပတ်မှာပဲ American Dollar 6.8 သန်းဝင်ငွေရခဲ့တယ်။ဒီရုပ်ရှင်ဟာ American ရုပ်ရှင်တွေထဲကိုထိုးပေါက်ခဲ့တဲ့ပထမဆုံးအင်္ဂလိပ်စကားသံသွင်းဟောင်ကောင်ရုပ်ရှင်ပါ။ကျွန်တော်ရဲ့နောက်ထပ်ဟောင်ကောင်အစီအစားရုပ်ရှင်၃ကားကတော့ Thunderbolt Police Story 4 First Strike နဲ့ Mr. Nice Guy ပါအမေရိကမှာဖြန့်ချိခဲ့ပြီးအားလုံးအောင်မြင်ခဲ့ပါတယ်
Sangani Josage Abina, Erilone, America Majano, Amy Mujiji Yagebari. Yen Yoshin with Jaro Guegebi, the Yoshin with Ma Baza Amy Gerali. The Yoshin with Gajaki Chan Yoshin said really. Sonoya Bondi Niri Alamo Dontara. Rambo in the bronze car on Nanganja now can be in Lara Matemu. တတိယအကြိမ်ဟာကန်ကောင်းတဲ့တဲလို့လူတွေပြောကြသလိုပါပဲကျွန်တော်အခုအမေရိကမှာအောင်မြင်ခဲ့ပါပြီဒီမှာအတော်ကြာကြာလေးဆက်နေဖို့ဆုံးဖြတ်လိုက်တယ်1996ကတွဲဖက်ပါဝင်ထားတဲ့ Rush hour 3 ကိုဆက်ရိုက်ခဲ့ပါတယ်ဒီရုပ်ရှင်တွေကကျွန်တော်အကြရုပ်ရှင်အမျိုးအစားတွေမှာမပါပေမဲ့အမေရိကန်နဲ့ဥရောပမှာအံ့ဩဖို့ကောင်းလောက်အောင်ဝင်ငွေတွေရခဲ့တယ်ထက်ရခဲ့တဲ့အမြတ်တစ်ခုကတော့ကျန်းကျီရီနဲ့ကျန်းကျင်းချူလို့မင်းသမီးငယ်လေးတွေကိုဒီရုပ်ရှင်တွေအတွက်ရွေးချယ်ခဲ့ပြီးအမေရိကန်ပြည်သက်တတိပြုမိအောင်မိတ်ဆက်ပေးနိုင်ခဲ့တာပါ နှစ်ထောင်နှစ်ခုနှစ်ကတက်တက်စီတိုရုပ်ရှင်ပွဲဥထွက်လာတဲ့အခါပထမအပတ်မှာပဲအမေရိကန်ဒေါ်လာ15ဒံဝင်ငွေရခဲ့ပြီးအဲ့ဒီအပတ်ကတနိုင်ငံလုံးမှာဝင်ငွေအများဆုံးဒုတိယချိတ်ခဲ့ပါတယ်အဲ့ဒီနှစ်မှာပဲဟောလီဝုဒ်ဝေါ့ခ်အော့ဖ်ဖိမ်ကထင်ရှားတဲ့နေရာတစ်ခုမှာကျွန်တော်အတွက်ကျယ်ပွင့်ရခဲ့ပါတယ် စတာလုံရဲ့ရုပ်ရှင်မိတ်ဆက်ပွဲမှာဖြစ်ချင်ခဲ့မိတဲ့ဒုတိယဆန်တာတကယ်ဖြစ်လာခဲ့ပါတယ်အဲ့ဒီနောက်မှာတော့ကျွန်တော်ရုပ်ရှင်တွေအားလုံးကိုကမ္ဘာတစ်လွှားကရုပ်ရှင်ဈေးကွက်အသီးသီးမှာပြလာကြပါတော့တယ်ရှန်ဂိုင်းနွန်းနဲ့သူရဲ့အဆက် Shanghai Nights Around the World in 80s The Forbidden Kingdom Despite Next Door The Karikit Yoshinui Aloha, American Yoshin Tolo Yiriga, Tolo da Pippi, Almine Yoshinui Zibabe. And it take a larigo bien since I in Geno City Bola Rariga. Break the dear or he abbe than we lacko than we mhobe. Meduma naleja mam hode, Yoshin Nagwega, Pip Jadriba. Jackie Chan Stampwego, America will call our guessing out, Genorurigo attend the Kayabare. ကျွန်တော်တို့တွေကအင်္ဂလိပ်စကားညံ့ကြတယ်အရင်လာခဲ့ဘူးတဲ့ခီးတွေတုန်းကလည်းကျွန်တော်တို့ကအစည်းအဝေးရှိဦးထင်ရအောင်နေခဲ့မိကြတယ်လေအဲ့လိုချင်ခံရတာဟာအဓိကအားဖြင့်အာရှဒါးတွေနဲ့အမေရိကန်တွေရဲ့အလုံးလုံးပုံကျင်မတူကြလို့ပါဥပမာပြောရရင်အနောက်တိုင်းရုပ်ရှင်စတူဒီယိုတွေကအထူးတာဝန်ဆိုတာမျိုးခံယူချက်ရှိကြတယ်လူတိုင်းမှာသူတို့အတွက်သီးသန့်သတ်မှတ်ထားတဲ့အလုပ်ကိုစီရှိကြတယ်ပေါ့
ဒီစိတ်မှာကတစ္စည်းအကျိုးစောင့်နေပါတယ်သူများအလုပ်ကိုကိုဝင်ပြီးလူမလုပ်ရအောင်ဒါပေမဲ့ဟောက်ကောင်ကရုပ်ရှင်ရိုက်ခွင့်နေမှာတော့အလုပ်ဟုတ်တဲ့များကိုလူတိုင်းလုပ်လို့ရတယ်ရိုက်ခွင့်မှာတခုခုပြင်ဆင်ရှိရင်ဝင်ပြင်ပြီးလို့ရတယ်အချိန်တို့အတွင်းအလုပ်ပြီးဖို့အရေးကြီးဆုံးပဲကျွန်တော်ရဲ့အမေရိကန်ရုပ်ရှင်တွေရိုက်တဲ့အခါမှာလဲဟောက်ကောင်မှာလိုပဲအားလုံးကိုမျက်မျက်ဆန်
ဆိုရင်လာပြီလာပြီလာပြီလို့អော်ပြီးချက်ချင်းပြေးချလာရတယ်။အမေရိကမှာတော့ကိုယူခိုင်းတဲ့ပစ္စည်းစီသွားလဲခက်ဖြည်းဖြည်းပြန်ယူလာစင်မှာလဲခက်ဖြည်းဖြည်းပဲစကားပြောရင်လည်းဖြည်းဖြည်းပဲပြောတာ။ကျွန်တော်တို့ပထမဆုံးလက်တွေ့လောက်ကြတဲ့အခါကျွန်တော်တို့ကခက်မြန်မြန်လောက်တက်တာကြောင့်အမေရိကန်တွေကကျွန်တော်တို့ကိုပေါ့ဒီပေါ်စနိုင်တယ်လို့ထင်ပြီးကျွန်တော်တို့ကသူတို့တွေကိုနှစ်နှစ်ကွေးကွေးတွေလို့ထင်ကြတယ်။ရက်ပိုင်းတော့အတူအလုံးလုံးပြီးနောက်မှာတဖြည်းဖြည်းနဲ့သူတို့အလုံးလုံးပုံကိုကျွန်တော်တို့အလိုက်တင်နေတတ်လာတယ်။အပြန်လှန်ရှော့ပေးလောက်ကြရင်နဲ့အလုံးလုံးတွဲလောက်ရတာပို့အဆင်ပြေလာပြီးဆက်ဆံရေကောင်းတည်ဆောက်နိုင်လာတယ်။အထူးသဖြင့်ကျွန်တော်စတန်အဖွဲ့ရဲ့အစွမ်းကိုသိသွားပြီးနောက်မှာအမေရိကန်တွေတိတ်ထင်ကြီးသွားပြီးလေးစားသမှုနဲ့ဥညွတ်အယူသေးပေးကြတယ်။အရေးချင်းတသက်နဲ့ပဲသူတို့ကိုစီးယုံနိုင်ခဲ့ပါတယ်။အခုတော့နိုင်ငံရချမှာ Jackie Chan Stan အဖွဲ့ဆိုတဲ့နာမည်ကိုပြောလိုက်ရင်လူတိုင်းကလက်မထောင်ပြီးချီးကျူးကြတယ်။
တယောက်ချင်းစီအတွက်ဆိုရင်လည်းကျွန်တော်အဖွဲ့သားတွေကတက်ဆိုင်ရာနိုင်ငံတိုင်းရဲ့စတန်အဖွဲ့အစည်းတွေမှာဂုံဒူးဆောင်အဖွဲ့သားတွေဖြစ်နေကြပြီ။စတန်သမားတယောက်ဖြစ်ကျွန်တော်လည်းဘဝစခဲ့ရတဲ့အတွက်ရိုက်ကွင်းမှာကြမ်းတမ်းတဲ့အလုပ်တွေအများကြီးမြင်ခဲ့ရပါတယ်။ရုပ်ရှင်ရိုက်နေစမှာစတန်သမားတွေစတန်လုပ်ရင်ပြုတ်ကြပြီးတန်ရာရပါမယ်။ညှင်းညူနေတာမျိုးမရှိဘူး။နောက်စတန်တစ်
ားတွေအတွက်တန်းဟာလက်မခံနိုင်စရာပဲကျွန်တော်တို့ပထမဆုံးအမေရိကကိုရောက်ခဲ့စဉ်ကကျွန်တော်တို့အစွမ်းကိုအမေရိကန်တွေလက်ခံလာအောင်နမူနာကောင်းကောင်းတစ်ခုကျွန်တော်လုပ်ပြခြင်းခဲ့တယ်။ရှန်ဂိုင်းနူးရုပ်ရှင်ရိုက်နေစဉ်မှာလေထဲမှာဂျွန်းတစ်ဝက်ပစ်ပြီးမြေပေါ်ကိုမှောက်ခုံကြတဲ့တိုက်ခွတ်တစ်ခုကျွန်တော်လုပ်ခဲ့ရတယ်။ကင်မရာဖွဲ့ကိုကျွန်တော်နောက်ဆုတ်ခိုင်းတော့နောက်မဆုတ်နိုင်ဘူးကင်မရာထဲမှာမွေရာကြီးပါနေလိမ့်မယ်လို့ပြောကြတယ်။ငါတို့မွေရာမသုံးဘူးလို့ကျွန်တော်ပြောလိုက်တယ်။အကာအကွယ်ပစ္စည်းမပါပဲဒီစတန်ကိုလုတ်ပြဖို့ကျွန်တော်အဖွဲ့တွေကဝူကန်းကိုရွေးလိုက်တယ်။သူလုံနိုင်မယ်ဆိုတာကျွန်တော်ကောင်းကောင်းသိထားတဲ့အတိုင်းပဲခေါင်းနဲ့မျက်နှာကိုမထိခိုက်စေရပဲစတန်ကိုလှလှပပသူလုတ်ပြနိုင်ခဲ့တယ်။ရိုက်ကွင်းတစ်ခုလုံးလက်ခုပ်တံတွေညံသွားတယ်။ကျွန်တော်ကတီဗီဖန်သားပြင်ကိုတစ်ချက်လှမ်းကြည့်လိုက်ပြီးမျက်နှာသိနေပြောလိုက်တယ်။မကောင်းသေးဘူးနောက်တစ်ချိန်ထပ်ရိုက်မယ်။အားလုံးအံ့ဩသွားကြတယ်။ဒီလောက်နဲ့လုံလောက်ပါတယ်သူ့ကိုဘာလို့ထပ်လောက်ခိုင်းချင်တာလဲဒါအန်တရယ်များတယ်လို့ဝိုင်းပြောကြတယ်ကျွန်တော်သူတို့စကားကိုမသိချင်အောင်စာပြီးဝူကန်းကိုတရုတ်စကားနဲ့ခက်တူတူပြောလိုက်တယ်မင်းလုံနိုင်တယ်မဟုတ်လားလုံနိုင်တာပေါ့ချက်ကြီးဝူကန်းကနောက်တစ်ချိန်ထပ်လောက်တယ်ကျွန်တော်ကမျက်နှာသေးနဲ့ဆက်နေပြီးမရသေးဘူးထပ်လောက်လို့ပြောတယ်ဝူကန်းရဲ့လက်ဖွာတွေလက်ကောက်ဝတ်တွေဒူးကောင်းတွေရောင်ကိုင်းပြီးသွေးတွေထွက်လာတယ်ကျွန်တော်လည်းသူ့နာရတာကိုစိတ်မကောင်းဖြစ်ပါတယ်တမကလေးဘဝကလေးကကြမ်းတမ်းနဲ့လေ့ကျင့်မှုတွေကိုဖြတ်ကျော်လာခဲ့ရသူတွေမို့ဒီလိုအသေးအမွှားတန်ရာလေးတွေကကျွန်တော်တို့အတွက်မှုစရာမဟုတ်ပါဘူးအမေရိကန်တွေအတွက်တော့ကျွန်တော်တို့တွေဟာလူလွန်မသားတွေမဖြစ်နိုင်တာကိုလုံနိုင်သူတွေဝေဒနာကိုတောင့်ခံနိုင်သူတွေလို့ထင်သွားစေတယ်သုံးချိန်ကျွန်းပစ်ခိုင်းပြီးနောက်မှာကျွန်တော်စတန်အဖွဲ့ကိုအကျွမ်းမဲ့ယုံသွားကြမယ်ဆိုတော့ကျွန်တော်သိရလေဒီအမြင်မျိုးကိုလူတိုင်းလက်ခံချင်မှလက်ခံမယ်ဒါမဲ့ဒါဟာဂျက်ကီချန်ပြသန်းလာရတဲ့ဘဝနဲ့သူ့ပညာရေးကရခဲ့တဲ့ဘဝပဲမြင်မယ်အဲ့ဒီအချိန်ကစပြီးအမေရိကန်ရုပ်ရှင်ထုတ်လုပ်ရေးတွေကကျွန်တော်တို့ကိုတလေးတဆဆက်ဆံကြတယ်လွန်ခဲ့တဲ့၄နှစ်လောက်ကစတားလုံးပြောခဲ့တဲ့အတိုင်းဟောလီဝုဒ်ကအက်ရှင်ရုပ်ရှင်ဇာတ်ကားထုတ်လုပ်သူတွေအားလုံးကသူတို့ရဲ့စတန်သမားတွေကိုငါဂျက်ကီချန်နီးနဲ့ရိုက်ချင်တယ်လို့ပြောလာကြတဲ့အထီးပါပဲฮอลลีวูดကိုသွားရတဲ့အတွေ့အကြုံကပဟလိဆန်ပါတယ်။ကျွန်တော်ကိုသိပ်ပင်ပန်းစီပေမဲ့အမြင့်ဆုံးဂုဏ်သိက္ခာတွေပြန်ပေးခဲ့ပါတယ်။ချီးကျူးမှုတွေအများကြီးခံရပေမဲ့စိတ်ထဲမှာစိုးရိမ်စိတ်တွေလည်းဝင်လာစေတယ်။ฮอลลีวูดရုပ်ရှင်တွေကလွှမ်းမိုးနိုင်စွမ်းသိပ်ကြီးတယ်။အဲဒါကြောင့်အနာဂတ်တရုတ်ရုပ်ရှင်လောကအတွက်ကျွန်တော်စိတ်ပူလာတယ်။ဟောက်ကောင်ရုပ်ရှင်လောကကြဆုံခန့်အကြောင်းကျွန်တော်လှုပ်ဖော်ကင်ဘက်တွေတစ်ချိန်မှာဆွေးနွေးခဲ့ကြဘူးတယ်။ဒီရုပ်ရှင်လောကရဲ့ပညာရှင်မဆန်တဲ့အယုတ်ဆိုးတဲ့ဘက်ကိုကျွန်တော်မြင်ခဲ့ရပြီးအဲ့ဒါကြောင့်ပဲရုပ်ရှင်လောကကြဆုံးမှလို့သိနေခဲ့ပါတယ်ဒီချိန်မှာဆမ်မူဟုန်ကတိတ်ကြော်ကြားတဲ့တရုတ်ဆောင်၄ရာပါဝင်တဲ့ရုပ်ရှင်တကားရိုက်တဲ့အခါရုပ်ရှင်ကကြည့်စရာတိတ်မရှိပဲထွက်လာပါတယ်တိုက်ခိုက်ခန်းတွေအားလုံးကိုလူစားထိုးစတန်သမားတွေကတရုတ်ဆောင်ထားမှန်သိတာပြီးမျက်နှာတွေကိုလည်းအမြဲမပအောင်ရိုက်ထားတယ်ဒီလိုရုပ်ရှင်မျိုးကိုဘယ်ပြိတက်ကငွေပေးပြီးကြည့်မှာလဲကျွန်တော်နဲ့တွေ့ရိုက်ခဲ့ဘူးတဲ့မင်းသမီးတယောက်ကတော့ညာတန်းအရက်ထွက်တော့လေးရှိတယ်အရက်နာကြပြီးအိယာမထနိုင်လို့ရိုက်ကွင်းကိုဂုံယုံပြီးထလာရင်တော့ညနေ6နာရီမှရောက်မယ်တဲ့ကျွန်တော်ကလည်းသူရှက်အောင်မပြောချင်းလို့နေလို့မကောင်းရင်လည်းမလာပါနဲ့ငါလည်းနည်းနည်းနေလို့မကောင်းလို့ပြောပေးရတယ်သူကဒီနေ့လုံးဆက်အိတ်နေပြီးညနေရောက်တာနဲ့အရက်ဘားကိုထက်သွားတယ်။ဒီလိုတရုတ်ဆောင်မျိုးနဲ့ဘယ်သူကဆက်ဆံချင်မှာလဲ။တချို့ဒါရိုက်တာတွေကြတော့စာချုပ်မှာလက်မှတ်ထိုးအမှုပညာကြီးရပြီးရနဲ့ရိုက်ကွင်းကိုတခြားတယောက်လက်ထဲအပ်ထားခဲ့ပြီးနောက်ထပ်ငွေများများရမယ့်အလုပ်တစ်ခုထပ်ရှာကြတယ်။ကျွန်တော်ရုပ်ရှင်ရိုက်ကွင်းမှာတော့အခုတစ်မျိုးတခြားတစ်မျိုးလောက်တဲ့ဒါရိုက်တာတွေကြုံခဲ့ရပါတယ်။ဒါရိုက်တာထိုင်ကုန်မှာသစင်းတယောက်ဝင်ထိုင်နေတာတွေ့လို့ကျွန်တော်မေးရတယ်။မင်းကဘာတူလဲ။လက်ထောက်ဒါရိုက်တာပါ။
ဒါရိုက်တာဘယ်မှာလဲဟိုဘက်မှာဒါရိုက်တာကသူ့နောက်တွဲရင်ထဲမှာနောက်ထပ်ရုပ်ရှင်တကားအတွက်ဇက်ညောရေးနေတာတွေ့ခဲ့ရတယ်ကျွန်တော်တို့ရုပ်ရှင်လောကထဲမှာဒီလိုလူတွေကြီးပဲရှိနေရင်ဒီရုပ်ရှင်လောကမကြဆုံးမနေပါမလားတခြားလူတွေလုံပုံကိုင်းဖို့ကိုကျွန်တော်မကြည်နဲ့ရင်မကြရင်တော်မင်းတော့ငါဆက်လုပ်လိုက်မယ်လို့ကျွန်တော်ပြောတတ်တယ်သူတို့ကတော့ဝမ်းသာသွားတာပေါ့ကျွန်တော်လုံရင်ကောင်းကောင်းဖြစ်မှန်းသိကြရလေသူတို့အလုပ်ကိုကျွန်တော်ဝင်လုပ်ပေးခဲ့ရပြီတခါတည်းရင်သူတို့ကပဲနာမည်ကောင်းရသွားကြတယ်ကျွန်တော်နာမည်မခံပဲရိုက်ပေးခဲ့ရတဲ့ရုပ်ရှင်တကားထွက်လာတော့ကဒါရိုက်တာကိုဘလို့သဘောရလဲလို့လူတွေကမေးကြတယ်ဝေဖန်စရာမရှိပါဘူးလို့ကျွန်တော်ပြောလိုက်တယ်နောက်ပိုင်းမှာတော့ကျွန်တော်ကဒါရိုက်တာတွေကိုဘေးထိုင်ခိုင်းထားတဲ့အကျင့်ရှိတယ်ဆိုတဲ့သတင်းစကားမျိုးအတင်းစကားမျိုးရုပ်ရှင်လောကထဲပြန့်နှံ့လာတယ်ကျွန်တော်ကိုရိုက်ခွဲမှပို့ကြတယ်လို့ပြောကြလဲကျွန်တော်ဂရုမစိုက်ပါဘူးShinjuku incident ရုပ်ရှင်ကိုရိုက်တုန်းက director Derry Yi ကကျွန်တော်ကိုပြောတယ်။ Jackie ခမားက director ဒီကိုထိုင်ခိုင်းထားပြီးကိုယ်တိုင်ဦးစီးတတ်တယ်ဆိုတာသိတယ်။ဒါပေမဲ့အဲ့လိုလုပ်ရင်ကျွန်တော်မကြိုက်ဘူးနော်။စိတ်မပူပါနဲ့။ငါတခေါက်မှဝင်မပြောပါဘူး။လက်နဲ့ချီနေတော့ဝင်ဩစာမပေးဘူး။မင်းအပြေဝဦးစီးပါလို့ကျွန်တော်ပြန်ပြောလိုက်တယ်။အဲ့ဒီရုပ်ရှင်ရဲ့ Tiger for Director ကချင်ကြတော့ပါကျွန်တော် Tiger for Director ဘဝတုန်းကသူကလေးရွယ်ပဲရှိပါသေးတယ်။ရိုက်ကွဲမှာသူကျွန်တော်ကိုတွေ့တဲ့အခါသူစပြီးဒူးတုံလာတယ်။သူစီစဉ်တဲ့ Tiger တွေကိုကျွန်တော်တခုမှမပြင်ခဲ့ပါဘူး။သူကအဲ့ဒီလောက်တောင်တော့ပါတယ်။ Jerry ရီကရုပ်ရှင်ရိုက်ရတာကိုသိမျက်နိုးမှန်းကျွန်တော်သိတယ်။ရုပ်ရှင်တကာရိုက်ဖို့အတွက်သူ့အိမ်ကိုရောင်းခဲ့ရဘူးပြီးဇက်ညွန်တခုကိုလည်းနှင်းနဲ့ချီရေးခဲ့ဘူးတယ်။သူတို့နှစ်ယောက်လုံးကိုအများကြီးလေးစားမိပြီးရိုက်ကွင်းမှာလေးစားမှုပြည့်နေဆက်ဆံခဲ့ပါတယ်ဒီတိုက်ပေါ်ကငါဘာလို့ခုံချရမှာလဲဒီတံတားပေါ်ကငါဘာလို့ခုံချရမှာလဲဆိုတာမျိုးကိုရုပ်ရှင်ရိုက်နေတော့တကားမှမတွေးခဲ့ဘူးပါဘူးခြေပဲကျူးကျူးလက်ပဲကျူးကျူးခုံချခဲ့တာအောင်တော့မရပါဘူးကျွန်တော်ကအဲ့ဒီလိုလူမျိုးပါကျွန်တော်ရုပ်ရှင်တိုင်းကိုအတဝင်အပြည့်ယူပြီးအားလုံးကိုအလေးနဲ့ထားပြီးလုပ်ပါတယ်ဆယ်ကျော်တဲ့ဘဝမှာတောက်တူမရအလုပ်တွေလုပ်အလောင်းအဖြစ်သရုပ်ဆောင်ခဲ့ရတဲ့ဘဝကနေကျွန်တော်ပြောသမျှကိုနာခံကြားမဲ့ကိုပိုင်အင်ပါယာတစ်ခုရလာတဲ့ဘဝခီးစီကိုရှောက်လန်းခဲ့ရတာမလွယ်ပါဘူး။အဲဒါကြောင့်လူတွေကိုယ့်အလုပ်ကိုအလေးနဲ့မထားကြတာကိုကျွန်တော်သိမ့်မုန်းတယ်။အပြင်းထူပြီးစိတ်အားထက်သန်မှုနည်းတဲ့ဒါရိုက်တာတွေကိုကျွန်တော်တခါတလေအော်ပစ်ချင်တယ်။မင်းရိုက်နေတာဘလို့ရုပ်ရှင်မျိုးလဲ။မင်းကပရိသတ်ကိုညာနေရလေလို့အကောင့်ထဲပေါ်မလာတဲ့ကတိတွေအမျိုးမျိုးပေးပြီးဖြစ်ကြတဲ့ဆန်လုတ်သွားသူတွေအများကြီးပါပဲ။ဘာမစိုးလုံနိုင်တယ်လို့စကားတွေအများကြီးပြောပြီးမှသူတို့ဘာတကူမှမလုံနိုင်မှနောင်မှသိလာရတယ်။ဒီလိုလူမျိုးတွေကကျွန်တော်သိတော်သားထွက်ပါတယ်။ဒီလိုလူမျိုးတွေကရုပ်ရှင်လောကကမကြမီဖယ်ရှားနိုင်ပြီးတီထွင်ဆန်းသစ်နိုင်တဲ့မျိုးဆက်သစ်တွေကသူတို့နေရာကိုအစားယူကြဖို့တကယ်မျှော်လင့်တယ်။လွန်ခဲ့တဲ့ဆယ်နှစ်ကတရုတ်ရုပ်ရှင်လောကသားတစ်စုฮอลลีวูดมาเนี่ยกางๆยากแก่จาบาร์จอนวูมิเชลยูชาวยอนแพทเจลลี่ยิงโกลินยวนวูพิงสวีคอเนี่ยซัมมูฮงโนบาฮอลลีวูดกูเปียงตวาจาลูจโนสแตนอภเฝดาอตอเมียๆอูซงชุ่งไลยาเรฮอลลีวูดฮาจโนรุสีกาตินอยู่แก่บีจโนรุแทปูตาตวาบาบีอะคูรอจโนรุกูตูรุมะโลร่อวูဒီနေ့ခင်မှာဟောလိဝုဒ်စတန်သမားတွေနဲ့ထိတ်တိုက်ရှင်ပြိုင်ကြည့်ရင်တရုတ်စတန်သမားတွေနိုင်မယ်လို့ထင်သေးလားမနိုင်နိုင်ဘူးဒီနေ့ခင်မှာသူတို့စီကတိုက်ခိုက်ရေးသမားတွေစတန်သမားတွေကကွန်ဖူကောင်းကောင်းတက်နေကြပြီရှာလင်ဖြစ်ဖြစ်ယုံချွန်းဖြစ်ဖြစ်ကျွန်တော်တို့စီကသူတို့အားလုံးသင်ပြီးနေပြီသူတို့လည်းဂျွန်းကောင်းကောင်းထိုးတက်နေကြပြီကိုကံပညာဂျွန်းပါပညာ street dance ပါကာအားလုံးသူတို့လုံနိုင်တယ်အဲ့ဒါတွေကိုကိုယ်တွေ့မြင်လိုက်ရတဲ့အခါကျွန်တော်စတန်အဖွဲ့ပဲဆက်အဟောင်းသားဖြစ်သွားကြတယ်။ဟောလိဝုဒ်ရုပ်ရှင်ပညာသည်တွေကတရုတ်နိုင်ငံကပညာတွေကိုသင်ယုံမကဘူးတရုတ်ဇာတ်လမ်းတွေကိုပါရိုက်ပြနေကြပြီ။ဟွာမူလန်အကြောင်းရုပ်ရှင်တွေအများကြီးတရုတ်မှာရိုက်ခဲ့ပြီးပါပြီတကားမှမအောင်မြင်ပါဘူး။ Disney ကမူလန်ကိုရိုက်လိုက်တဲ့အခါအကြီးအကျယ်အောင်မြင်သွားပြီးဟွာမူလန်ဆိုတဲ့အမျိုးသမီးသမိုင်းမှာရှိခဲ့ဘူးတဲ့ဆိုတာကိုအခုတကဘာလုံးကသိနေကြပြီ။
ကွန်ဖူပန်တာရုပ်ရှင်ကိုတစ်ကဘာလုံးကအယူအမှုဖြစ်ခဲ့ကြတယ်။ကွန်ဖူကောပန်တာကောကတရုတ်နိုင်ငံရဲ့ကိုစားပြုပုံရိပ်တွေလေ။တစ်ကဘာလုံးကလူတွေအများကြီးအင်္ဂလိပ်စကားကိုသင်နေကြရတာအကြောင်းရှိတယ်ဗျ။အလုပ်တစ်ခုမှာတယောက်ယောက်ကကိုယ့်ထက်သာသွားပြီဆိုရင်ဝန်ခံတတ်ရတယ်။ James Cameron ကအဗေတာရုပ်ရှင်ရိုက်ကွင်းကိုဖိတ်လို့ကျွန်တော်သွားတဲ့အခါသူငယ်တန်းကလေးပြန်ဖြစ်သွားသလိုခံစားလိုက်ရတယ်။ရိုက်ကွင်းချက်လက်တွေအပြင်ကိုမပေါက်ကြားစေရဘူးလို့ကတိပြုကြောင်းလက်မှတ်ထိုးရတဲ့အခါကျွန်တော်စိတ်ထဲမှာငါ့ကိုရုပ်ရှင်ရိုက်ကွင်းမရဘူးလို့ထင်နေသလားလို့ထင်မိတယ်။ကျွန်တော်စတူဒီယိုရဲ့ဝင်သွားလိုက်တော့တရုတ်သရုပ်ဆောင်တွေတယောက်မှမရှိဘူး။အပြာရောင်ပိတ်သားကြီးတွေနေရာအနှံ့ကထားပြီးအဖွဲသား40ကကွန်ပျူတာတွေနဲ့အလုံးလုံးနေတယ်။ကျွန်တော်ကမြင်တော့သူတို့အားလုံးထပြီးအယူသေးပေးတယ်။ဘဲဆက်တွေကဘလို့လုံးလုံးတယ်ဆိုတာသူတို့ဆရှင်းပြကြတယ်။ကျွန်တော်တလုံးမှနားမလဲပါဘူး။ဒါပေမဲ့သူတို့ကကျွန်တော်ပညာရှင်ကြီးတယောက်လို့ဆက်ဆံတဲ့အတွက်အလိုက်တင်နေပေးလိုက်ရတယ်။ဒါကဘာလဲ။ဘာကြောင့်လဲဆိုတာမျိုးများများမမေးနိုင်ပဲ။ကောင်းတယ်ဆိုတာတော့ပဲပြောနိုင်တယ်။ကိုရှိရလူတယောက်ရဲ့ပုံရိပ်ကိုပုံရိပ်ရောင်ပုံစံမျိုးနဲ့ထုတ်လုပ်ပေးတဲ့ကင်မရာလေးတစ်ခုကိုသူတို့ပြကြတယ်။ကင်မရာကိုသူတို့အပေါ်ကနေထိန်းချုပ်နေတော့ကျွန်တော်ကိုယ်တိုင်ဝင်ရိုက်ကြည့်တယ်။အဲ့ဒီအတွေ့အကြုံကယူလောက်အောင်အံ့ဩဖို့ကောင်းတယ်။ပြင်ပမှာတကယ်မရှိတဲ့လူတယောက်ရဲ့မျက်နှာ၊လေပင်နဲ့လက်တွေကိုရိုက်ပြလို့ရတယ်။နောက်ထပ်ကင်မရာတစ်လုံးကတော့မှန်ဘလူး၄ခုပါတယ်။ကျွန်တော်အရင်ကဒါမျိုးမမြင်ဘူး။ကျွန်တော်မောကြည့်လိုက်တော့မျက်နှာချက်မှာကင်မရာတွေအများကြီးချိန်ထားတာတွေ့လိုက်ရတယ်။ကျွန်တော်ရေမကြည့်ခဲ့မိဘူး။အများကြီးဖြစ်မှာတော့သိကြတယ်။တရုတ်မှာဒီလိုကင်မရာတွေအများကြီးနဲ့ရိုက်တာဘယ်တော့မှတွေ့ဘူးလို့လဲ။ကျွန်တော်မသိတာတွေတိတ်များလာတော့ခွင့်တောင်းပြီးပြန်ထွက်လာခဲ့တယ်။ James Cameron ကကျွန်တော်စီလာပြီးခမားရုပ်ရှင်လေးကိုကြည့်ပြီးကျွန်တော်ကြည့်ပြင်ခဲ့ရတာလို့ပြောပါတယ်။ကျွန်တော်တိတ်ပီတီးဖြစ်သွားတယ်။သူ့ကိုရိုရိုတေတေကြီးစုတင်စကားပြောပြီးပြန်လာခဲ့တယ်။တရုတ်စကားပြောရုပ်ရှင်လောကမှာကျွန်တော်စတန်အဖွဲ့ကအကျွမ်းကျင်ဆုံးပါ။ Titan Studio တွေလည်းကျွန်တော်တို့မှာရှိတယ်။ဒါပေမဲ့ James Cameron ရဲ့ရိုက်ကွင်းကိုကြည့်ပြီးကျွန်တော်အံ့ဩတုန်လှုပ်ခဲ့ရတယ်။ကျွန်တော်တို့ရဲ့ပစ္စည်းကရိယာတွေကကျိုးတွေ၊ဆက်သီးတွေ၊ခပတ်တွေ၊ဆိုင်းကျိုးတွေပါ။အားလုံးဘေးကင်းဖို့ဦးစားပေးနေတဲ့ဓာရီသုံးဖို့ကျွန်တော်တိုက်တွန်းခဲ့ရတာ။ခစ်ကပြောင်းသွားပြီလေ။ပိုရင်တော့လိုမျိုးအန်တရယ်များတဲ့အလုပ်တွေကျွန်တော်အဖွဲ့ကမစွန့်စားခိုင်းတော့ဘူး။ဒါပေမဲ့အမေရိကန်တွေရဲ့ရုပ်ရှင်ရိုက်ပုံနဲ့ရှင်ရင်ကျွန်တော်တို့ကမစင်မချင်လုပ်နေပုံပေါက်တုံးပဲ။အမေရိကန်မှာဆိုင်းကျိုးသုံးပြီးအလုပ်လုပ်ကြရင်ဘေးကင်းဖို့ကပထမ၊ဒုတိယ၊တတိယဦးစားပေးပါပဲ။စတန်သမားကအမိုးပေါ်ကခုံချတာကိုကျွန်တော်ကြည့်ခဲ့ရတယ်။ပထမဆုံးသူ့လှေကားပေါ်ခုံတက်တယ်။မြေပေါ်ပြန်ခုံချတယ်။လေထဲမှာကျွန်းပစ်တယ်။ဒီစတန်ကွက်တစ်ခုလုံးမှာကျိုးဆွဲပညာရှင်ရဲ့ဤပညာကျွမ်းကျင်မှုတိတ်လို့အပ်ပါတယ်။ဒေါန်တိုင်းနာကအစာသူ့ရဲ့တိကျမှန်ကန်မှုလိုတယ်။အရှိန်အောင်လွှဲနေရင်လည်းကျိုးကညက်မသွားဘူး။စတီကျိုးကိုလွတ်လိုက်ချလိုက်မြင်လိုက်ချလိုက်နဲ့သူတို့တွေညံ့ညံ့ညောအလုပ်လုပ်နေတာကိုကြည့်ခဲ့ရတယ်။နောက်မှကျွန်တော်သိလိုက်ရတာကဒီလှုပ်ရှားမှုတွေကပုံစံချထားပြီးသား။အဲဒါကြောင့်ကျိုးဆွဲပညာရှင်ကလူအားကိုမိခိုးစရာမလိုတော့ဘူး။တွက်ချက်မှုတိုင်းနေရာချမယ်၊ခလုံးနှိမ့်မယ်၊ကျန်တာကိုဆက်ကဆက်လုပ်တယ်။ကျွန်တော်ရိုက်ခွင်မှာတော့ကျိုးကိုဆွဲဖို့လူအများကြီးတုံးနေတုံးပဲ။ကွာခြားချက်ကသိကြီးမားတယ်။ဒီစက္ကရာရဲ့တန်ဖိုးကဘလောက်လဲလို့မေးကြည့်တော့သိမှမများဘူး။အမေရိကန်ဒေါ်လာ2000ဝန်းကျင်ပဲ။ဒါပေမဲ့အဲ့ဒီဆက်ကိုကျွန်တော်တရုတ်ကိုဝယ်လာတဲ့အခါဘယ်သူမှမသုံးတတ်ကြဘူး။အလုံးမြန်မြန်ပြီးကျင်တဲ့ကျွန်တော်ကပဲဒီဆက်မျိုးသုံးနေရတယ်။လုံရှင်လောကမှာနှစ်ပေါင်းများစွာကျင်လည်ခဲ့ပြီးတော့သူတို့စတူဒီယိုတွေကိုသွားလိုက်ရင်ကျွန်တော်လူပိန်းတယောက်လိုခံစားရတော့မယ်။အထောက်အပံ့ပစ္စည်းကောင်းကောင်းဤပညာကောင်းကောင်းကိုအသုံးချပြီးတရုတ်ရုပ်ရှင်လောကလည်းသူတို့ကိုလိုက်မိနိုင်ဖို့မျှော်လင့်မိတယ်။ကျွန်တော်တို့ဆီကလူငယ်တွေနိုင်ငံခြားမှာပညာသင်သူတို့ဆီကပညာတွေကိုယ်နိုင်ငံကိုယူလာသူတို့ဘာသာရုပ်ရှင်တွေဖန်တီးရမျိုးဖြစ်လာစေခြင်းနဲ့တရုတ်ရုပ်ရှင်လောကကဟောလိဝုဒ်နဲ့ပိုပေါင်းစည်းလာဖို့မျှော်လင့်မိတယ်။သူတို့ရဲ့ကျွမ်းကျင်မှုတွေကိုအမေရိကန်တွေကပြန်သင်ပေးဖို့ကျွန်တော်တို့စတန်သမားတွေကိုပြန်လေ့ကျင့်ပေးဖို့ပေါ့တရုတ်ရုပ်ရှင်လောကမှာရိုက်ပြစရာဇလံကောင်းမျိုးစုံကျန်ပါသေးတယ်ကျွန်တော်တို့စီကလူငယ်ရုပ်ရှင်သမားတွေရုပ်ရှင်ရိုက်တဲ့အခါဆရာကိုပြဖို့အိမ်စာလုပ်တယ်လို့ရိုက်နေကြတာမျိုးထက်စံသေးတီထွင်မှုရှိပြီးမူရင်းကြအောင်
ပြိုင်ဆိုင်ရိုက်ချင်တဲ့ဝါသနာမျိုးစူးစမ်းမှုမျိုးရှိလာဖို့တကယ်မျှော်လင့်ပါတယ်။ဇညွန်ရေးစရာဒါရိုက်တာ၊ရုပ်ရှင်ဓာတ်ပုံပညာရှင်၊ဒီဇိုင်းနဲ့တီးဖြတ်သူတွေကိုတဖွဲ့ရအောင်စုစည်းနိုင်ပြီးအာယုံစူးစိုက်မှုနဲ့စိတ်ကူးညံ့ကွန်မြူမှုရှိရင်လက်ရကောင်တစ်ခုဖန်တီးနိုင်မှာပါ။အမေရိကန်တွေလိုမျိုးအုပ်စုဖွဲ့အလုံးလုံးတက်အောင်တင်ယူကြရမယ်။အမေရိကမှာကျွန်တော်ဇညွန်အစည်းအဝေးထိုင်တဲ့အခါအစည်းအဝေးကနေမှလူတွေအများကြီးစုဝေးထိုင်နေပြီးထင်မြင်ချက်တွေအကြံဉာဏ်တွေအမျိုးမျိုးပေးကြတယ်။အကြံကောင်းတွေအမြဲထွက်လာနေကြပဲ။ရုပ်ရှင်ပညာသင်စားလူငယ်တွေနဲ့တခြားရုပ်ရှင်ဖန်တီးသူတွေကိုဤပညာပိုင်းပို့သင်ယူကြဖို့အထူးတိုက်တွန်းခြင်းနဲ့။ဘာကြောင့်လဲဆိုတော့အထူးပြုလုပ်ချက်အဖြစ်နဲ့ရုပ်ရှင်တကားကိုကျွန်တော်ထုတ်လုပ်မယ်ဆိုရင်ကျွန်တော်ပြည်သက်ကစိတ်ဝင်စားမယ်မထင်ဘူး။အဲ့ဒါမျိုးဖြစ်လာဖို့စောင့်ကြည့်ရအောင်ပါ။ကျွန်တော်ပြိတက်ကကျွန်တော်ကိုယ်တိုင်စတန့်လုပ်ပြီးစွန့်စားပြတာတွေကိုပဲအသားကျနေကြတာအဲဒါကြောင့်ကျွန်တော်ရရင်အောင်မြင်မှာမဟုတ်ဘူးဒါပေမဲ့ကျွန်တော်ဗာတက်နိုင်မှာလေ action ရုပ်ရှင်လောကရဲ့အစင်လာတစ်ခုကိုကျွန်တော်စခဲ့မိရလေဆက်လုပ်ဖို့ကလွဲပြီးပါရွေးစရာမရှိဘူးကျွန်တော်အတွက်တော့စမ်းသစ်တီချွေမှုဆိုတာစတန့်အသစ်တွေကိုပြောတာပဲရုပ်ရှင်တကားရိုက်တိုင်းပြိတက်ကိုအံ့ဩမှုတစ်ခုပေးခြင်းနဲ့ဂျက်ကီချန်ကအိုလာပါပြီကွာသူစတမ်လုံးနိုင်တော့ပါဘူးလို့လူတွေပြောလာတာဆယ်စုနှစ်နှစ်ခုလောက်ရှိသွားပြီကျွန်တော်ကတော့ပြန်ညင်းမနေတော့ပါဘူးသူတို့မှားတယ်ဆိုတာကိုကျွန်တော်ရုပ်ရှင်တွေနဲ့ပဲသက်သေပြလိုက်တယ်ကျွန်တော်အသက်ကြီးလာပြီဆိုတာကိုပြောင်းလဲလို့မရဘူးလေဒါမှကျွန်တော်လူငယ်စတမ်သမားတယောက်လိုမျိုးလေပိုက်လိုင်းနဲ့ဖြတ်ပြန်နိုင်တော့မယ်မီးတောင်နဲ့ခုန်ဆင်းနိုင်တော့မယ်ရုပ်ရှင်တွေအများကြီးရိုက်ခဲ့ပြီးပြီမဲ့ရုပ်ရှင်ကားကောင်းတစ်ခုဖြစ်ဖို့ဆက်ကြိုးစားနေတော့မယ်ပြီးခဲ့တဲ့နှစ်တွေအတွင်းမှာကျွန်တော်ရုပ်ရှင်ကြီးပြိသက်ကအသစ်ပြောင်းသွားတယ်။ကျွန်တော်တရုတ်ဆောင်စားဖြစ်ကြတဲ့ကကျွန်တော်ရုပ်ရှင်တွေကိုကြည်လာတဲ့သူတွေရှိသလိုအခုမှစပြီးကျွန်တော်ရုပ်ရှင်တွေကိုကြည်ကြသူတွေလည်းရှိတယ်။တချို့ကတော့ကျွန်တော်ဟောင်ကောင်ရုပ်ရှင်တွေကိုကြိုက်ကြပြီးတချို့ကတော့ဟောလိဝုဒ်ရောက်မှရိုက်တာတွေကိုကြိုက်ကြတယ်။ကျွန်တော်ရဲ့မူလလက်ဟာပြိသက်နဲ့ပြိသက်အသစ်တွေလို့သတ်မှတ်ပြီးနှစ်မျိုးလုံးစိတ်ကြည်နပ်ဖို့ကျွန်တော်မှတာဝန်ရှိတယ်လို့ခံယူပါတယ်။ပြိသက်တွေလိုချင်တဲ့စိတ်ကြည်နပ်မှုကိုပေးနိုင်ဖို့နဲ့ကျွန်တော်ရဲ့ကြွေးပြားတဲ့ပုံရိပ်တွေကိုပြနိုင်ဖို့အကောင်းဆုံးကြိုးစားနိုင်မယ်လို့မျှော်လင့်တယ်။ငွေကြေးအတွက်ပူဆရာမလို့ပဲကျွန်တော်စိတ်ဝင်စားမှုပေါ်အခြေခံတဲ့ရုပ်ရှင်တွေကိုရိုက်ခွင့်ရတာကျွန်တော်ကံကောင်းပါတယ်။ကျွန်တော်ရုပ်ရှင်တွေရဲ့ထုတ်လုပ်မှုစီးကိုကျွန်တော်ပဲအကုန်ကြားခံတယ်။နောက်ထပ်စွန့်စားမှုတစ်ခုဖြစ်တာပေါ့လေ။ကျွန်တော်ငွေတွေကိုလုံနိုင်စွမ်းနေကိုပါတတ်နိုင်သမျှမြုပ်နှံပြီးနေတာအလုံးလုံးတယ်။ရုပ်ရှင်တွေတကားချင်းတစ်ဖြည်းဖြည်းရိုက်တယ်နောက်ဆုံးမှာရုပ်ရှင်ကောင်ဖြစ်လာရင်ပရိသတ်တွေစီဝေမျှပေးရတာဝမ်းသာတယ်။အဲ့ဒီနေနဲ့ဟောလိဝုဒ်ကိုကျွန်တော်ဘာသာတိတ်လေးပြိုင်ကြည့်နေတယ်။ဒီနေ့ထိကျွန်တော်ကိုကျွန်တော်မှန်နေကြည့်မိရင်ကံကောင်းလိုက်တဲ့ကောင်းလို့တွေးမိတယ်။ဖျားသခင်သာတကယ်ရှင်သူ့ကိုယေရှုတင်ခြင်းနဲ့သူများတွေကိုလည်းကျွန်တော်လိုကံကောင်းမှုတွေပေးပါစေဆုတောင်းပါတယ်။အခုတော့ကျွန်တော်အကြီးမားဆုံးဆန္ဒအဲ့ဒါပဲရှိတယ်။ကျွန်တော်ရဲ့ဟောလိဝုဒ်ကြောင်ပြောစရာတွေကိုအမေရိကရဲ့အတော်ဆုံးဒါရိုက်တာတယောက်ဖြစ်တဲ့စတီဗင်စပီဘတ်နဲ့ပထမအဆုံးတွေ့ခဲ့တဲ့အကြောင်းလေးနဲ့အဆုံးသတ်ပါရစေ။သူ့လိုကမ္ဘာကျော်ဒါရိုက်တာကြီးနဲ့လူချင်းတွေ့ရမှာကိုကျွန်တော်ကြောက်ပြီးရှိန်နေတယ်လို့ဘာပြောရမှန်းလဲမသိခဲ့ပါဘူး။ဒါပေမဲ့သူကကျွန်တော်စီလျှောက်လာပြီးဝိုးဂျက်ကီချန်ပါလားလို့ရေရွရင်နှွေးနှွေးထွေးထွေးနှုတ်ဆက်ပါတယ်။အဲ့ဒီနောက်မှာသူ့သားအတွက်ကျွန်တော်စီကလက်မှတ်တောင်းတယ်လက်မှတ်ထိုးပေးနေတော့မှသူရောကျွန်တော်ပါနှုတ်ဆက်နေကြတဲ့အတွက်အဲ့ဒီခဏမှနေရတာစိတ်ကျဉ်းချက်တယ်။စကားဆက်ပြောစရာခေါင်းစဉ်တစ်ခုကိုကတုတ်ကရက်စဉ်းစားရင်ကျွန်တော်အုံနောက်ချလက်ပတ်လဲနေတယ်။ကျွန်တော်လက်မှတ်ထိုးပြီးသွားတဲ့အခါ ET နဲ့ Jurassic Park ရုပ်ရှင်တွေရဲ့အထူးပြုလုပ်ချက်တွေအကြောင်းကျွန်တော်သူ့ကိုမေးပါတယ်။အဲ့ဒါတွေကိုအစ်စ်နဲ့တူအောင်ခင်ဗျားဘယ်လိုလုပ်လဲ။လူတွေနဲ့ဒိုင်နိုဆောတွေတကယ်ရောနှောပြီးရှိနေတယ်လို့ထင်ရအောင်လေ။အဲ့ဒါကလွဲပါတယ်လို့သူကဖြေတယ်။ဟိုခလုတ်နှိပ်ပြီးရင်ဒီခလုတ်နှိပ်ခလုတ်တွေတစ်ခုပြီးတစ်ခုနှိပ်သွားတာပါပဲ။ခမားရုပ်ရှင်တွေရော။တိုင်မိုးဘွားခုံချတာ၊ကဘာဘွားခုံချတာလို့အန်တရယ်များတဲ့စတန့်တွေကိုခမားဘယ်လိုလုပ်လဲ။ကျွန်တော်ပြန်ဖြေလိုက်ပါတယ်။အဲ့ဒါကပူရံလွယ်ပါသေးတယ်ခမား။ကင်မရာစရိုက် action လို့ off ခုံချကင်မရာရက်ပြီးရင်စီးယုံသွားလိုက်ယုံပါပဲစပီဘတ်ရဲ့ထ
DreamWorks company ga Jackie ne tu yau shin phan di bo chou sa de Jackie ga tu ko Jurassic Park lo yau shin the sa yan the me tin ni ka da Spielberg ga ma hou bu khmyo o dinosaur ja shao pi kai ma ma hou bu chou tu lo chin da ga Jackie Chan action nwe lo pyo de ai lo ne the taxi tu lo yau shin ni phit la ka da ba be Never grow up by Jackie Chan with two more. Patapian Sudu Elvis. Never grow up, I can't accept it.